Okay, ဒီကကျွန်တော်တို့ဒီ social media အသုံးပြုမှုကိုကျွန်တော်တို့က balance လုပ်ကြည့်အောင်เนาะအော်ကျွန်တော်တို့မှာဒီ social media marketing လုပ်တယ်ဆိုတာကျွန်တော်တို့ traditional marketing ကိုအစားထိုးတဲ့နည်းလမ်းတစ်ခုမဟုတ်ဘူး Okay เนาะအခု internet ပေါ်လာပြီးတော့ internet ပေါ်အသုံးပြုတဲ့ social media marketing တွေကျွန်တော်တို့ကကျွန်တော်တို့ရဲ့ရှိပြီးသား marketing strategy တွေမှာ integrate လုပ်ပြီးတော့ပူးပေါင်းဆောင်ရွက်ဖို့ပဲဖြစ်တယ်ဟိုက social media marketing လုပ်လို့ traditional marketing လုပ်ဆရာမလိုတော့ဘူးဆိုတာလေမဟုတ်ဘူးလောက်ရမှာပဲကိုလိုရမှာတခုတိုးသွားတယ်အဲ့တော့ကိုယ့်ရဲ့လုပ်ငန်းလေးကို digital platform မှာ social media အနေနဲ့ရှိဖို့လိုအပ်လာတယ်ဗောနော်အဲ့တော့ကို target ထားတဲ့ customer တွေကဘယ်သူတုန်းကိုယ့်ရဲ့ customer တွေကဘယ်လို social media platform မှာရှိနေတာတုံးဗောနော်ဒါညီမနိုင်ငံမှာမိုးတွေတော့အားလုံးက Facebook ဆိုတဲ့ social media platform မှာရှိနေတယ်တခြားနိုင်ငံတွေမှာဆိုရင်တခြား media ဟိုတခြား social media platform တွေအများကြီးရှိတယ်ဗောနော်အဲဆိုလို့အခုလိုမျိုးကျွန်တော်တို့က balance ဆိုတဲ့အတိုင်းပဲကျွန်တော်တို့ကဒီ online strategy တွေနဲ့ offline traditional marketing strategy တွေနဲ့ online social media marketing strategy တွေနဲ့ combine လုပ်ပြီးတော့ပေါင်းပြီးတော့ကိုယ့်ရဲ့ customer တွေ target ထားတဲ့ customer တွေကိုရောက်အောင်ကျွန်တော်တို့ကမဖြစ်မနေတော့ရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဒီ social media မှာဒီဒီချိန်မှာကိုယ့်ရဲ့ business က social media မှာ account တွေဖွင့်မထားဘူး page တခုတောင်မရှိဘူး gmail တွေ email တွေမရှိဘူးဆိုရင်ဒါကိုယ့်ရဲ့လုပ်ငန်းကြီးဟာတည်ရှိနေတယ်ပြောမှာပြောလို့မရတော့ဘူး okay เนาะအဲ့တော့ကျွန်တော်တို့ကဒီ social media marketing ဘာကြောင့်တောင်းရတာတုံးဆိုတော့ကျွန်တော် online presence ဖြစ်နေအောင်လို့အဲ့တော့ကျွန်တော်တို့ကလေးမွေးသလိုပဲကလေးမွေးပြီးကျွန်တော်တို့ကကြီးထွားလောင်ပြည့်စုံရှောက်သလိုပဲဒီ social media platform ပေါ်မှာကျွန်တော်တို့ရဲ့ business page တွေ account တွေ mail တွေရှိပြီဆိုရင်အဲ့ဒါကိုကျွန်တော်တို့ကရှင်းတဲ့ကြီးထွားလောင်ကျွန်တော်တို့ကလုပ်ရမှာပေါ့နော် finance အနေငယ်သုံးရမယ်အဓိကပေးရမှာကတော့ဘာလို့ဆိုတော့ဒီ allocate time ပေါ့နော် time allocation အချိန်အဓိကပေးရမယ်အဲ့တော့ကိုယ့်ရဲ့အကြောင်းအရာတွေကိုဆက်ဆက်နေတဲ့အကြောင်းအရာတွေကိုဒီကိုယ့်ရဲ့ mission vision နဲ့ kait ပြီးတော့စင်စံပြည့်တင်ရမယ်ကိုယ်စီဝိုင်းလုပ်ငန်းနဲ့ပတ်သက်တဲ့ post တွေကို content တွေကိုအမြဲတမ်း update လုပ်ရမယ်။နောက်ကိုယ့်ရဲ့ site ကိုလာတဲ့သူတွေကို website ရှိတဲ့ website မှာလာတဲ့ site visitor တွေ page ရှိတယ်ဆိုရင် page visitor တွေ account ရှိတဲ့ account သူတို့မေးတာမျက်နှာတွေချက်ချင်း response လုပ်ရမယ်ပေါ့နော်။ဥပမာ Facebook page ဆိုရင်သူ့ကိုမသုံးတာ6လောက်ဆိုရင်သူ့ရဲ့ဒီ visitor marketing effective integrity တွေကအလုံးမလုံးတော့ဘူး။ Okay နော်။အဲအဲ့လိုမျိုးပြစ်ထားတာမျိုးမရဘူး။စင်စံမပြတ်ဝါပြစ်ရမယ်။နောက်ပြီးတော့daily post strategy ရှိရမယ်ဒီနေ့ပါတင်မယ်မနေ့ပြန်ပါတင်မယ်အဲ့လိုမျိုးဟို schedule ပေါ့နော် schedule ဆိုတာပုံမှန်ဟိုစီစဉ်ချမှတ်ထားတာပေါ့တလားသာဘာ post တင်မှာတော့ဆိုတာအဲ့လိုမျိုးနေတော့ social media ကိုသုံးရတာဟိုစိတ်ကူးပေါက်နဲ့ထလုပ်လို့ရနေတာမဟုတ်ဘူးပေါ့နော်စိတ်ကူးပေါက်ဆိုလို့တင်ကို profile မှာအပြင်းပြေးသုံးသလိုမျိုးမရဘူး business ဆိုရင် business ကြာကြာ planning ကြာကြာလုပ်တတ်ရတယ်ပေါ့နော် okay